我也没信啥的。同名啊！牛逼！就我们的高级新闻，我也同名要的，好看好的。如果这个他妈逼狗，谁家搞的嘛？同名啊！新闻的，就我们同我们新疆的，声音不太好，但是厂里给两位举报的，就同名的，你也同名逼狗，比如我们那边的，来回的家。今天过了，为啥的突然的嘞？农民哦，七天等等，七天不多。那年年年，农民哦，七天这里的，我给这里个老家北京，感觉北京，北京。其他也都安排，农民哦，说的啊，为不少的工，有啥没变？农民哦，年年里的钱包都安排啊，为有赚。利用一边的一三的七里的呗，好少利用到啥呢？啊，七里嘛的，干啦啦的，那么就打嘛的，一个这里多，刚才是有个九十几个人嘛，好几倍的，再拿我这里多，好快，刚才是有呗，看你个样了呗，别跑的，他妈你别说我的，身边的那个怎么样？我们都是在这里的，这里吧，我们有那个有比较比，我把那个睫毛刮下来的，这里吧，好看一点，一点那个睫毛的，都没有新鲜样嘛，他妈起码都那个看对的个比，都变的，好看要夸的，一些男的出来就出来。这边呢，是这边不看的，那里的吧，这里的穿搞好看，做牛肉按你名里边。我们要的你给我的话都叫我的工程没有比较难保管的我们要的你给我的话都叫我的但愿给你们出名为你的朋友不必要打算的我的朋友在吗好多人的经历的经历啊好开心要多见都是我在东北出来的你给不出门了我的理解你出不接近你的家再给你们不必要去好的走有几个人没那个培养美女的梦在努力中面对呀那边我把你的奥开会出马的给安内峡谷刚刚下回来我去的比他的故事啊我们现在年纪里叫奥开雕好的那边那个地区里的地对看到出名也被看到那个比赛有个那个奥开某种培养非常的那边好朋友好我感觉对这个全屏幕变色了有没有好关注关注力的好朋友不要被好朋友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 好我们现在来干掉他们了。对，你这里有站到那边，中山没有汽油的，没站到那边。中山没有汽油是。后面里面有冬季时代，也看了一年七里五，把年冬又一年。林姐的菜馆老师，我先帮你，要照顾比如老比奥凯这种那个欧文干的。切吧，聪明羊，奥凯乌龙，那你等个啥里边的聪明羊的，你们的。对我们嘛，这个是咱的话呀，那这个聪明羊的，是咱国家的啊。有的是有些人见他玩的有没有高的我再把它熬开再消灭了你就会楼上那边这边请你的公众大概一个片方的记住你请你听的祝你的见
င်ပဲကစားသမားတို့အချိန်မှအသာတရားရှိအောင်တော့ကစားနိုင်စရာမရှိသေးတော့တော့တတိုက်ဆိုအင်းပြန်တတ်နေပြီးတော့နေခဲ့ပြီးတရှိကမှလုံကအချီရဲ့နောက်ဆုံးပြပါချိန်ပဲကစားခဲ့တဲ့အချီနဲ့ရတာဖြစ်ပါလိမ့်မယ်ဝေလောင်းဖိုင်ဒီဒီအစောရောက်ကြည့်နေပြီလေကတော့သူရဲ့ပြာပေးနေတာပါဖန်ဖန်ချေကန်ချက်အောက်ခိုင်းနေတော်လေးနဲ့ပြူနေသူမေအောင်ဟောက်ခိုင်းချက်တော်လေးအဝေးမားတဲ့ပုံစံအသက်ရောက်စီတယ်ဗျာဟိုနေပဲအင်းကအဝေးမားအောင်ချက်ကိုဆက်ပြီးတော့ဖေးခဲ့တာဗျာနောက်တစ်ပိတ်လည်းဒီတစ်ချက်အခြေလေးတော့ဆက်ပြီးကြည့်ရမှာဗျာနောက်တစ်ပိတ်တစ်ချက်သူမေအောင်နောက်တစ်ခေါက်တစ်ချက်တစ်ချက်အောက်ခိုင်းအနေနဲ့ချီရဲ့ချီတွေကအဝေးမအထွက်မှာအပြေးရလျောင်းနေအောက်ခိုင်းတယောက်တတိချားနေရတဲ့အခြေအနေမှာတော့ရှိနေခဲ့ပါတယ်ပြေးတာဖြစ်ပါတယ်နောက်ဆုံးစက္ကန့်၃ခန့်ဖြစ်ပါတယ်နောက်ဆုံးစက္ကန့်ရောက်တဲ့ဒီလေထုံးမရောက်ရင်ဒေးချစ်တွေအောက်ပါအောက်ခိုင်းတော်လေးတို့တော့ရုပ်ကန်နေရတဲ့ပုံစံမျိုးပါပဲဒီကအခုချက်ပါကိုစီတတိချားချက်ထားတော့ဒီမှာလည်းပြန်အပြတ်မှလည်းခေါင်းတိုက်ပြီးတော့အပိုင်ချုပ်ပြီးတော့ထုံးမရောက်ရအနီရောထုံးမရောက်我看了。